အားလုံးပဲမင်္ဂလာပါရှင်ဇီဝိုင်း Audio Book YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ယခုနောက်ထပ်ဆက်လက်တင်ဆက်ပေးမှာကတော့မြစ်တာရှင်မလေးပေါ်လီယာနာအခန်း25ပဲဖြစ်ပါရယ်ရှင်ဒီ Channel လေးကိုကြိုက်နဲ့တက်လို့ဆက်လက်နားထောင်အားပေးခြင်းနဲ့ဆိုလို့ရှင်တော့ Subscribe လုပ်ထားဖို့မမေ့ပါနဲ့အတစ်တတိုင်းနားထောင်လို့ရမယ်ခေါင်းလောင်းလေးကိုလည်းတစ်ချိန်စီနှိပ်ထားပေးဖို့တောင်းဆိုချင်ပါရယ်ရှင်အားလုံးပဲပျော်ရွှင်စရာနေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါရယ်ကျေးဇူးတင်ပါရယ်ရှင်အခန်း25မတင်မကြယင်တမမဟယ်ရင်တန်အင်ဂျီတို့ဂျွန်ဘင်ဒန်လာသည့်နေ့နောက်တစ်ရက်ကဒေါ်ပေါ်လီသည်ပေါ်လီယာနာအားအထူးကိုဆရာဝန်ရောက်လာမည်အကြောင်းကိုကြိုပြောပြထားရန်တာဝန်ကိုသူကိုယ်တိုင်ယူလိုက်သည်တမီးလေးပေါ်လီယာနာတမီးလေးမြင်မြန်နေကောင်းအောင်လေဒေါက်တာဝါရင်အပြင်အကြံဉာဏ်ပေးဖို့တခြားဆရာဝန်တစ်ယောက်ခေါ်ဖို့အဆုံးဖြတ်ထားတယ်လေပေါ်လီယာနာ၏မျက်နှာပေါ်တွင်ပျော်ရွှင်သွားသည့်အရေးအယောင်များပေါ်လာကဒေါက်တာချယ်တန်ပေါ်အန်ဒီပေါ်လီဟုတ်လားသမီးလေးဒေါက်တာချစ်တန်ကိုတိတ်ခေါ်ချင်တာပဲတစ်ချိန်လုံးသူ့ကိုပဲမျှော်နေတာပေါ့ဒါပေမဲ့အန်ဒီကတနေ့ကလေသာပရင်းကနေသူ့မြင်သွားတာကိုစိတ်ဆိုးလို့သူ့ကိုမလိုချင်ဘူးမဟုတ်လားသမီးကလည်းဒါအကြောင်းဘာမှမပြောချင်တာအခုအန်ဒီကသူ့ကိုလိုချင်တယ်ဆိုတော့သမီးကတိတ်ဝမ်းသာတာပေါ့ဟုတ်ပြောလေရအန်ဒီပေါ်လီမျက်နှာမှာဖြူတလဲနီတလဲနဲ့နေရခက်လျက်ရှိတော့လေသူ့စကားပြောတော့အခါခက်ပေါ့ပေါ့ရွှင်ရွှင်ပင်ပြောရန်အားထုတ်နေကြအောင်သိသာလာပေသည်အိုးမဟုတ်ဘူးသမီးလေးရဲ့အန်တီပေါ်လီပြောတာဒေါက်တာချယ်တန်မဟုတ်ဘူးလေဆရာဝန်အစ်စ်လေတိတ်နာမည်ကျော်တဲ့နယူးယောက်ကဆရာဝန်သမီးမှာဖြစ်တာမျိုးတွေကိုအများကြီးသိတယ်ဆရာဝန်ပေါ်လီယာနာမျက်နှာညှိုးသွားသည်ဒေါက်တာချယ်တန်သိတာရဲ့တဝက်တောင်မသိပါဘူးထင်ပါတယ်သိပါတယ်သမီးလေးရဲ့သူသိပါတယ်မစ္စတာပင်တာတန်ခြေကျိုးတော့ကုတာကဒေါက်တာချယ်တန်ပဲအန်တီပေါ်လီရဲ့အန်တီမှာတိတ်ကိစ္စမရှိဘူးဆိုရင်သမီးကဒေါက်တာချယ်တန်ကိုခေါ်ချင်တယ်အန်တီသမီးကတကယ်ခေါ်ချင်တာဒေါ်ပေါ်လီစိတ်မသက်မသာမျက်နှာနီးမြန်လာကအတန်ဆောင်စကားမပြောဘဲနေပြီးမှတင်းမာပြတ်သားနေကြသူ့ငကိုအတန်ကိုချိုးနိုင်သမျှချိုးတာအောင်ပြုလျက်အန်တီမှာကိစ္စရှိတယ်သမီးလေးတိတ်ရှိတယ်သမီးကလေးအတွက်ဆိုရင်အန်တီဘာမဆိုလုပ်ပေးမယ်ဂျာကတော့အန်တီအခုမပြောချင်သေးတဲ့အကြောင်းကြောင့်ဒေါက်တာချယ်တန်ကိုဒီကိစ္စအတွက်မပင့်ချင်ဘူးအန်တီပြောတာယုံမှာအခုနက်ဖန်နယူးယောက်ကရောက်လာမယ့်ဆရာဝန်ကြီးထက်သမီးရဲ့အနာအကြောင်းသူဘာမှပုံမသိနိုင်ပါဘူးကွယ်ဟုတ်ရှင်းပြတော့လဲပေါ်လီယာနာကသဘောမပေါက်သေးဒို့ပေမဲ့အန်တီပေါ်လီအန်တီဒေါက်တာချစ်တန်ကိုချစ်ရင်ပေါ်လီယာနာဘာရီလျှောက်ပြောနေရလဲဒေါ်ပေါ်လီအတန်မှာတင်းမာပြီးသူ့ဤမျက်နှာလဲနီးရဲနေလေသည်ဒီလိုပါအန်တီဒေါက်တာချစ်တန်ကိုချစ်ပြီးတခြားဆရာဝန်ကိုမချစ်ဘူးဆိုရင်စေကူတာတဲ့အခါထိရောက်မှုလဲကွာမှာပဲလို့ထင်တယ်သမီးကဒေါက်တာချစ်တန်ကိုချစ်တယ်လေထိုအခါသူနာပြုတ်ဆီယာမဝင်လာသဖြင့်အန်တီပေါ်လီမှာစိတ်သက်သာရရသွားခါရုတ်တရက်ထိုင်ရာမှထလိုက်သည်အန်တီစိတ်မကောင်းပါဘူးပေါ်လီယာနာဒါပေမဲ့ဒီတခါတော့အန်တီအဆုံးအဖြတ်ကိုလက်ခံရလိုက်မယ်ထင်တယ်ပြီးတော့အစည်းအဝေးပြီးသားလည်းဖြစ်နေပြီနယူးယောက်ကဆီယာဝင်မနေ့ပြန်မယ်ရောက်လာတော့မယ်လေသို့တော့နေ့ပြန်တွင်နယူးယောက်မှဆီယာဝင်ဒီရောက်မလာချေနောက်ဆုံးအချိန်တွင်မှအထူးကုဆီယာဝင်ကြီးကိုယ်တိုင်ဖျားနေ၍မလွဲမရှောင်သာနှောင့်နှေးနေရကြောင်းကျေးနပ်စာရောက်လာသည်ဤတွင်ပေါ်လီယာနာသည်ဒေါက်တာချစ်တန်အားပင့်ခေါ်ရန်ထက်မှန်တောင်းပန်ရန်အကြောင်းပေါ်လာသည်ယခုဆိုလျင်လွယ်နေပြီမဟုတ်လားတို့ရာတွင်ယခင်အတိုင်းပင်ဂျော့ပေါ်လီသည်ခေါင်းကိုသာအတွင်ရန်ကမပင့်နိုင်ဘူးသမီးလေးရဲ့ဟုပြက်ပြက်သားသားဆိုလိုက်ပြီးဒေါက်တာချစ်တန်ကိုပင့်ခေါ်ဖို့မှတပါအခြားဘာမဆိုသမီးကလေးပေါ်လီယာနာစိတ်ချမ်းသာဖို့ဆိုရင်လှုပ်ပေးပါမယ်ဟုဂရီပေးရပြန်သည်ဤတို့လျင်ဆောင်းဆိုင်နေရသောနေ့များတနေ့ပြီးတနေ့ကုန်လွန်ခဲ့သည်အန်တီပေါ်လီလည်းတမိကလေးပေါ်လီယာနာစိတ်ချမ်းသာဖို့ဆိုလျင်ထိုကိစ္စမှလွဲ၍ဘာမဆိုလှုပ်ပေးနေရဟန်တူပေသည်နန်စီကတနေ့မနေ့တွင်အဖိုးကြီးကြော်မှာကျမဖြင့်ယုံတောင်းမယုံပါဘူးဘလို့ပြောလို့မှမယုံပါဘူးကလေးအနားမှာတရေဝဲဝဲနဲ့တစ်ခုပြီးတစ်ခုလှုပ်ပေးနေရပဲမင်းနဲ့မလက်ပါဘူးအရင်တပတ်ကများငပွားတို့ငဝါတို့ဆိုရင်ဘယ်နည်းနဲ့မှအပေါ်တက်ခွင့်မပေးတယ်မမခုများဆိုပေါ်လီယာနာပျော်ဖို့ဆိုပြီးအိတ်ရတဲ့ဂျွန်းပြစ်စော့နေတာတောင်ဘာမှမပြောတော့ဘူးဟူ၍၎င်းဘာမှလုပ်မနေရင်လဲအခန်းထဲရှိသမျှပဒင်းပေါက်တစ်ခုပြီးတစ်ခုလှည့်ပြီးဖန်နှုံးကလေးတွေပြင်ချိတ်ဒါကလေးတွေကတက်တန်စင်ကလေးတွေတလှုပ်လှုပ်ကအောင်လုပ်တယ်လို့ကလေးကပြောတာ哦ပြီးတော့ဟိုကအဓိကပိုးချတဲ့ပန်းစည်းတွေအပြင်တင်မိုးတီကိုတစ်နေ့သုံးခါပန်းဆိုင်သွားပြီးလက်လက်ဆက်ဆက်ပန်းတွေအဝယ်ခိုင်းတနေ့ကများကလေးရဲ့ကရင်နားမှာထိုင်ပြီးသူနာပြုတ်စီယာမကသူ့သဘင်ဖီးလို့ကလေးကအိတ်ရတဲ့ကနေပြီးဟိုဟာဟိုလိုလို့ဒီဟာဒီလိုလို့နဲ့လက်ညှိုးထိုးခိုင်းလို့ပြောလို့တကယ်ပါပဲရှင်အခုတော့သမီးကလေးခြေနဲ့ပါစီတော့ဆိုပြီးဒေါ်ပေါ်လီဆိုပြီးကိုအဲ့ဒါလို့ကြည့်ဖိထားရတာပါပဲလေ
who will account and all your pianity. A pojiga cat a jelly bee. Hey, hey, my body lay at the loose of being query barry, Napu or chataram so woo hey. Who much a chaddy? Nancy got so mamma so rabbit door, maso woo. A cook at the dog, lunette dunette do labby dog. Who pian let ye body? Nay, no, nay, Nancy. Ninga mapoli chobare so long and nib your mammy dealer. Who a poor gap yonly a sodi, Nancy gap a cone chi la e. Chora got a macho taba, damn it, jingarero, madu roda got a hope by a shin. Pollyanna wissage and a wood tire at her, pay biari zari parinet sorori. Narning up your dabe, do ha that day ji did a maho who he. Nancy gash ye like be. In Polly, Pollyanna me yaking alo. At that ji on sounder a pin, they may shido, so yamabo. Nibao, Mr. Tommy, do chiduga padule, jama matia deu. De gay ba. Who may like thee? Mati deu la ha. Who a potiga, jang si si, beyond I be. Eh, ninga cigaro, pero mamma diao, ma. Who so like thee? Oh, Mr. Tom Gale, lo yo me, dima. Jama milu yare luia, miam yam, mamma shida, shima bio padu biomle. Nagara, my boy, it's ham, my boy, who, ye, yin, boy, am I, jody, am yena, did he tie like her? Dinny galiba, penny, need a lay head. Who, me like thee? Nancy lay, yena, did he pitwaga, congo, yam yabby. Tilo babe, Mr. Tom, ye, jama did la, boy, you know, paham, am a two chava out in it. Do come ya, tilo, be, belaga, a like, zagab, yo like, yom ya like. Ne went all latra ladago, went I like. Edelo, Harry Polly, jarro, jaya de luma, yena, yarra, bo. Who pure like thee? A pojiga counting, era went out and gazara de he. Galiga, sing a longerly gongshare, quay, paya mavazi. Who so like thee? Digazani a jang to gap your piara po hola. Eli ja labi. Who so ga, ketam ya, sends an ebi, pion yang puga. Deniga naga cargo nira, ni mammy danet. Galimaga papure and malay. Who made thee? Bounto, cargo now to one does ya shy am a timo. Yare, yare. A me, do a nga cargo need a joy. Nya bout it a car, cardo a go me that pianilo. They as I be go mum lo do boo so rago, one da yamme eh. Nancy got since as I ye like ye. Home, my way, man all about. Do my cuckoo one does ya she da jibe. Tigazani go jamaro gazala a jabili. Do ya can sabe. A saga do my gazabo a chapo, mamma she be. Jama dia pe shi de ma hou la. Tu do ro tu pyo ro pyo pya de. Hu so lai di. Ma paw li la he. Nancy ga ye lai bi. Jama ro mama a ji a che sai pyaung la ro jama ro ti de lo shin ti ma tin. Hu pyo de pyin a pho ji tom ga khang go sak ka ne thong ga. Di ka sa ni tu go pyo yin an ho ni ma be lo twin ni lo ba he. Hu khat ti ti shin pya ni di. Ho long ga ro hou ma paw do. Da ba me a khu ro a de lo hou ma tin. Mama ga ba ma so lou me so ra yau ne di ka sa ni tu ko rain down win ka sa jin ka sa au me kle ma ga tu ko pyo ma pya bu de u la ta cha lu ri ko ro a long pyo ra be tin ne akhu tu dan ya ya ka de ga lu ri ha ni ya da ga ma da be pyo ni ja ra be hout de do poli ko ro pyo ma pya kha ya au a yin dong ga le poli ya na ga pyo bu de tu do ko da pyo lu ma ya bu de ba phit lu le so ro di ka sa ni ga tu a phi tin be de ka sa ni di ka sa ni a chang pyo yin tu a phi a chang le pyo ya ma Do dog, do shima, do pay jump pure, majai luration. Oh, di lula. Who a poor ga, countess and it so like be? Duro ma, imagine ego, duro cigar, copy yamala, so be anything else young and eagerly, they moan our go. Allo me, ma poly gale, and ye be met. Duga, imagine ego, they chido. Duga le, quemelo naimu. Oh, di lurela. Ma gonja bau que. Who, nini no no soga, the pedo led wadi? Nancy gale, the pian chaga. Hope by a shin, alo mabe, magong le jara. Who, pure in, mibo pedo pian dualidi? Madame Majane, shenda mamma nido, yam yadre. Nidum ya, same a chanaji. Do not abuse yamagli gale. Shrimp ya hands on tayadole, dum yellum yama, so ye hand pianidi. See our male, didi dada, tailanlia, same machine I am pianidi. Do polymazagane ladi. Duma sa e ni mia, san nu san yin gale mia ne, san bien ta dole, nyo yo ben chong doa di go muga, pongwe ta yu mia chi. Poliana apomu, du di quigaligo polai, jangaligo dala, bam yago chi mo lai,
ปูลาดอซาสามยากุซาไลเนเป็นตุเอียเบโดยาวลาดอเมย์ด้วนไนดอเมย์จามเนียจาเมียจาปูจามยากุชวนพิจารณาเป็นจานไหนแค่ตัวเลยตุมาพิวยอนยูนันเลียชีดีตุลากลิกามานามันเนอโลโลเลียชีดีกาเป็นเลยแต่เชิงกาแต่ดาวดาวเนตัวยูจีดานิแค่ตัวเชกลิ้นเนช่างดีอยากคู่อาคารเรนสร้างเอาไหนมันเล่ามาเช็ดมันเล่ามาเช็ดพี่เนียชาจาวลาสุดที่เอชะโกปูโมปอลเวนสีตะเกตุชีดี กษัตริย์นี่ก็มุกาปอลียานากันนั่นสิอาตุจังตัวไหนมีเฉยมิสซิสโนแทนดูเลตัวไหนมีเฉยมิสเตอร์เพนเดอร์ดันแทนเลตัวไหนมีเฉยดาวดาเชลแทนเนี่ยมีชาไลซีไหนมีเฉยดูโอมยอมแมงกาตุมีมีอวันตายาจังกูเปียวเปียวนี่เด็ดตัวเลยตุยอวันตามุมาแล้วเงี้ยเฉยเนี่ยยาดอมะโฮนามาตาพี่มีกูจุ้ยมีปอมะปอตุยารุนอีพี่กูจุ้ยมีดอนนั่นสิมากาเกวียรุนตุที่เอาเทเจยุ่งงูมีชาลีรอดี